အားလုံးမင်္ဂလာပါခင်ဗျ WMA Technical Channel မှာကျွန်တော်ပြန်လဲကြိုဆိုပါရခင်ဗျ Street View နဲ့ပတ်သက်ပြီးတော့ကျွန်တော်အသုံးပြုပုံလေးပြောပြပေးချင်ပါတယ်ဒီ Street View ဆိုတာကတော့ကျွန်တော် Google Map မှာလမ်းကြောင်းတွေကိုပြပေးတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီ Street View ကိုအသုံးပြုဖို့အတွက်ကိုကျွန်တော်ဒီ Map ဆိုတဲ့ကျွန်တော် application လေးအသုံးပြုရမှာဖြစ်ပါတယ်ဒီ application လေးမိတ်ဆွေတို့ဖုန်းထဲမှာရှိထားလိုက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်တကယ်လို့မရှိသေးဘူးဆိုရင်ကျွန်တော် Play Store မှာကျွန်တော်တို့ Google Maps ဆိုပြီးမှကျွန်တော်အလွယ်တကူရိုက်ရှာပြီးတော့ download ဆွဲလို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ဆွဲမပြတော့ဘူးအသုံးပြုမှာဖြစ်တဲ့အတွက်ကိုကျွန်တော် Maps ဆိုတဲ့ application လေးတွေကိုကျွန်တော်ဝင်လိုက်ပါမယ်လို့မြေပုံလေးကျွန်တော်တို့ကြာလာမှာဖြစ်တယ်အဲ့ဒီခါကျတော့ကျွန်တော်တို့ဘယ်ဘက် Map type ကိုကျွန်တော်ရွေးချယ်မှာဖြစ်ပါတယ်ကျွန်တော် Google Map ကိုရွေးချယ်မှာဖြစ်တဲ့အတွက်ကို bus အထက်ကကျွန်တော်ဒါလေးကျွန်တော်နှိပ်လိုက်ပါမယ်အဲ့မှာ Map type မှာကျွန်တော် satellite ထားလိုက်မယ်ကျွန်တော် Street View ပေါ့နော်ဒီကောင်လေးကိုအသုံးပြုမှာဖြစ်ပါတယ် Street View ကိုအသုံးပြုမှာဖြစ်တဲ့အတွက်ကို Street View ကိုကျွန်တော်နှိပ်ထားမယ်ပြီးရင်ကျွန်တော်ကျက်ဘက်ပေါ်တောင်းကတက်ရှိကကိုကျွန်တော်နှိပ်လိုက်မယ်ဒီမှာနော်အဲ့ဒီခါကျတော့ဒီမှာ Street View နှိပ်ထားတာဖြစ်တဲ့အတွက်ကိုဒီမှာအပြရောင်လေးနဲ့နော်အပြရောင်လေးနဲ့ကျွန်တော်ဖော်ပြနေမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်မြန်မာနိုင်ငံထဲကရန်ကုန်မြို့ကိုကျွန်တော်တွားကြည့်အောင်ဆွဲလိုက်ပဲလက်လေးနဲ့ကျွန်တော်ဒီမှာဆွဲချဲ့လိုက်မယ်နော်ဟုတ်ပြီနော်ဒီမှာလမ်းကြောင်းဒီမှာရန်ကုန်မြို့တွင်းက Street View ပေါ့နော်လမ်းကြောင်းတွေကိုဖော်ပြပေးတာဖြစ်ပါတယ်နော်တော့ဒီမှာဒီလမ်းစုံကြည့်ကျင်တဲ့ဖြစ်တဲ့အတွက်ကိုကျွန်တော်ဒီလမ်းစုံလေးကိုကျွန်တော်လက်နဲ့ထောက်လိုက်မယ်လမ်းစုံလက်နဲ့ထောက်လိုက်ရတဲ့ဒီလမ်းရဲ့ပို့တူကိုကျွန်တော်တို့ဒီမှာထက်ပါပုံမှာကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်နော်ဒီမှာကျွန်တော်တို့ black လေးနဲ့လက်နဲ့ကစားလိုက်ရင်ကျွန်တော်တို့ဒီမှာမြားကောင်းလေးနော်ဒီမှာရွှေ့လိုက်ရင်မြားကောင်းလေးကလှည့်သွားတာဟုတ်ဒီဥမာဒီလမ်းကိုကြည့်ကျင်နေဆိုရင်ဒီအနောက်ဘက်ကိုကြည့်ကျင်နေဆိုရင်ဒီမှာလက်နဲ့ကစားလိုက်နော်အနောက်ဘက်ရဲ့လမ်းကိုကျွန်တော်ဒီမှာတွေ့ရှိရမှာဖြစ်ပါတယ်နော်ကျွန်တော်တောင်ဘက်ကိုရွှေ့မယ်ဒီမှာတောင်ဘက်ကိုရွှေ့သွားပြီနော်တောင်ဘက်ရဲ့လမ်းကြောင်းကိုကျွန်တော်တွေ့ရှိရဖြစ်ပါတယ်ပြီးတော့ဒီမှာပြန်ရွှေ့လိုက်မယ်ရှေ့ဘက်ကိုရွှေ့လိုက်မယ်ရှေ့ဘက်ဆိုရင်ဒီမှာနော်ရှေ့ဘက်ကိုဒါရှေ့ဘက်ကိုညွန်ပြမယ်ဖြစ်ပါတယ်ပြီးရင်ရွှေ့လိုက်မယ်ရွှေ့တာမြောက်ဘက်ပေါ့နော်ဒီမှာဒီပုံမှာရွှေ့လိုက်ရင်ဒီမှာဒီမြားကောင်းလေးမှာမြားလေးရလဲကျွန်တော်လဲသွားတာကိုကျွန်တော်လမ်းကြောင်းလေးတွေကိုညွန်ပြပေးနေတာကိုကျွန်တော်တွေ့ရှိရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့တခြားနေအောင်ကျွန်တော်ကြည့်အောင်ဥပမာကျွန်တော်တို့ကဒီမှာတရားပေါ့နော်ပြင်းအောင်တရားကိုကျွန်တော်ကြည့်ပါမယ်အဲဆိုရင်ကျွန်တော်တို့ဒီအပြာရောင် line လေးကိုကျွန်တော်နှိပ်လိုက်ပါအပြာရောင် line လေးနှိပ်လိုက်ရင်ဒီလမ်းကြောင်းအနေထားကိုကျွန်တော်တို့ဒီမှာတွေ့ရှိရမှာဖြစ်ပါတယ်ဒါကိုကျွန်တော်ပြင်းအောင်တရားအမှတ်1ဆိုဒီမှာတွေ့ရှိရမှာဖြစ်ပါတယ်တရားကိုဒီမှာတွေ့ရှိရမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာရွှေ့လိုက်တိုင်းကိုဒီမှာမြားလေးကလမ်းကြောင်းလေးတွေကိုကျွန်တော်ညွန်ပြပေးနေတာဖြစ်ပါတယ်ကျွန်တော် mask ကိုနဲ့ချက်လိုက်မယ်ဒါဘေးနောက်တရားအမှတ်1ကိုကျွန်တော်ကြည့်နေတာဖြစ်ပါတယ်နော်ဒီမှာနော်ဟုတ်ပြီနော်ဒီမှာရွှေ့လိုက်တိုင်းကိုဒီမှာမြားကောင်းလေးကကျွန်တော်လည်နေမှာဖြစ်ပါတယ်ကဲမိတ်ဆွေတို့လည်းဒီနည်းလေးအတိုင်းပဲကိုတိလို့တိကျင်တဲ့လမ်းကြောင်းတွေကိုထောက်ကြည့်လို့ရမှာဖြစ်ပါတယ်နော်ပုံလေးနဲ့တကွအထက်မှာကျွန်တော်ဖော်ပြပေးနေတာဖြစ်ပါတယ်ပုံအကြီးမြင်နေတယ်ဆိုရင်တော့ကျွန်တော်တို့ပုံအကြီးမြင်နေတယ်ဆိုရင်ဒီမှာဒီမြားလေးကိုကျွန်တော်နှိပ်လိုက်ပါဒါဆိုတော့ပုံအကြီးကျွန်တော်တွေ့ရမှာဖြစ်ပါတယ်နော်
360 degree ကင်မရာနဲ့ရိုက်ထားတာဖြစ်ပါတယ်ဒါဆိုရင်တော့ပြီနော်ပုံပြန်တေးကျင်တယ်ဆိုရင်ဒီများလေးပြန်နေလိုက်မယ်ဒါကမြေပုံနဲ့ကျွန်တော်ဓာတ်ပုံနဲ့ကျွန်တော်တွဲပြီးမှပြပြီးမှဖြစ်ပါတယ်နော်ကဲမိတ်ဆွေတို့လည်းဒီနီလန်းလေးအတိုင်းပဲဒီလိုတဲ့တွေကိုထောက်ပြီးတော့ကျွန်တော်တို့မြေပုံတွေကိုကြည့်ရှုလို့ရမှာဖြစ်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကျွန်တော်ဒီမှာပဲအဆုံးသတ်ချင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့အားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေတို့အကျိုးစုံတရာရရှိခဲ့တဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရတဲ့ရင် subscribe လေးလုပ်ပေးခဲ့ပါမိတ်ဆွေတို့ရဲ့တကယ်ချင်းများကိုသိရှိအောင်လို့လည်း like and share လေးလုပ်ပေးခဲ့ပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ကဲအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြရအောင်နော်